သက်အရွယ်ရလာပြီးအိုကံမကောင်းတဲ့အမှုပညာရှင်တွေအတွက်စာဝန်ကြီးခိုးလုံရနေရာတစ်ခုဖန်တီးပေးပြီးအမှုပညာချစ်သူတိုင်းရဲ့စီးလုံးမှုနဲ့တိဆောက်မယ်ဆိုတဲ့အမှုပညာစည်းစာရေးဘိုးဘွားရေးသားတိဆောက်ဖို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကမေလ9ရက်မှာတော့မြေသက်မင်္ဂလာအခမ်းအနားကိုမြရွှေပင်တတ္တမဓမ္မရိပ်သာမှာပြုလုပ်ခဲ့ပါတယ်။အမှုပညာရှင်တွေအိုမင်းမဆွမ်းဖြစ်တဲ့အခါတင်ငယ်မှုထွက်တဲ့သူတွေမှာဆိုပုံမျက်နှာငယ်ရတာမျိုးတွေမဖြစ်စေချင်သလိုနောက်ဆုံးအချိန်ထိအမှုပညာဖန်တီးခွင့်တွေရှိနေစေချင်ပြီးစိတ်ဓာတ်ကြပြီးဘဝကိုမကုံဆုံးစေချင်ဘူးလို့ရွှေရှင်အစည်းအရုံးဥက္ကဋ္ဌလူမင်းကပြောပါတယ်။နာမည်ကြီးအမှုပညာရှင်ကြီးတွေအိုမင်းမဆွမ်းဖြစ်သွားတဲ့အခါပို့ပြီးတော့တင်ငယ်ရပါတယ်။သူတို့ချွတ်တဲ့အခါပို့ပြီးတော့မျက်နှာငယ်ရပါတယ်အဲ့ဒီလိုမဖြစ်စေချင်တာနောက်ဆုံးအချိန်တွေအထိသူတို့ရဲ့အမှုပညာဖန်တီးခွင့်တွေဖန်တီးခွင့်ရှိနေရမယ်ဒီဘဝရိတ်တာဒီမှာလာပြီးတော့စိတ်ကိုယုံအနာယူလို့မဟုတ်ဘူးမကြည်စရာဆိုလို့ရှိရင်စုတ်တန်ကင်နိုင်တဲ့အထိသူ့ရဲ့မကြည်ကသူ့ရဲ့အမှုပညာဈေးကွက်ကိုတင်နိုင်တဲ့အဆင့်ဖြစ်အောင်ပေါ့ဆိုလိုတာကိုတို့ဒီမှာဒေတာဆောင်ကြီးတွေစောက်မယ်ဆိုတာအဲ့ဒီမှာပကြီးဆိုလဲပကြီးရှိုးလို့နေလဲပြန်ပါမယ်ရုပ်ရှင်သမားဆိုလဲရုပ်ရှင်သမားချင်းချင်းပြောဆိုပြီးဇာလန်းဇာညုံတွေရေးကြမယ်ဆွေးနွေးကြမယ်အဲ့ဒါမျိုးပေါ့နော်နောက်ဆုံးအချိန်အထိသူတို့စိတ်တက်ကြပြီးတော့ဘဝကိုမကုံလွန်သွားစေရဘူးအဲ့လိုရည်ရွယ်ချက်လေးတွေပါပါတယ်အမှုပညာစီးစာရေးဆိုတဲ့အတိုင်းရုပ်ရှင်ဂီတပပင်းပကြီးပပုစာပေအမှုပညာအလုံးအကျုံးဝင်တာဖြစ်လို့အလုံးစုစုစီစီဖြစ်စေခြင်းနဲ့အတွက်ပီတိဖြစ်စရာကောင်းတဲ့အလုံးမှုအမှုပညာစီးစာရေးပေါ်ပေါက်လာရေးအတွက်တက်ဆွမ်းသလောက်ဝိုင်းဝန်းကြိုးပမ်းနေတာဖြစ်တယ်လို့ဆိုပါတယ်အမှုပညာကိုချစ်တဲ့သူတိုင်းအသက်တွေသာကြီးသွားပြီးမယ်အမှုပညာကိုချစ်တဲ့စိတ်ကဘယ်တော့မှကုန်ခန်းသွားမှာမဟုတ်ဘူးလို့ဆိုသူကပြောဆောင်လင်းစာနေစောပါအမှုပညာဘိုးဘွားရေးသားကြီးထူထောင်လာနိုင်ရင်အဖို့အဖွားတွေအတွက်ခိုကိုးရရသလိုသူတို့ချစ်တဲ့အမှုပညာကိုတည်ဆုံးတဲ့အချိန်ထိပျော်ပျော်ရွှင်ရွှင်လုပ်ကိုင်သွားနိုင်မှာဖြစ်တယ်လို့ပြောပါတယ်ဒီအမှုပညာဘဝရေးသားကြီးဒီလိုမျိုးထူထောင်တာအရန်ကိုကောင်းပါတယ်ဘဝတွေအတွက်ကိုပေါ့နော်ဒီခိုးခိုးရလေးရသွားတယ်လို့သူတို့အမှုပညာလေးမကွယ်ပြတ်အောင်ပေါ့နော်ဒီအမှုပညာတဲ့အချင်းချင်းလေးအမှုပညာလေးတွေလည်းဖယ်လေလို့ရတယ်အဲ့တွဲကြောင့်မလို့ဒီအစီအစဉ်လေးကအရန်ကိုကောင်းပါတယ်ပါဝင်လူရန်းနဲ့အလှရှင်တွေမစုံသေးတာကြောင့်အမှုပညာစည်းစာဘဝရေးသားဆောက်လုပ်မဲ့နေရာမှာမြေသက်မင်္ဂလာခန္ဓာပဲပြုလုပ်နိုင်သေးတာဖြစ်တယ်လို့ပြောပါတယ်မကြသေးခင်ကမှမင်္ဂလာဆောင်ခဲ့တဲ့စုပန်ထရာကတော့ကိုယ်တိုင်သက်တွေကြီးလာတဲ့အခါမှာလေကိုကိုဂယူဆိုင်ပေးမဲ့သူမျောလင့်နေမှာဖြစ်ပြီးအမှုပညာဘိုးဘွားရိတ်သားလို့ပြောတဲ့အတွက်အမှုပညာသမားတွေလာစုကြမှာကိုတွေးရင်းနဲ့တောင်ပြောစရာကောင်းနေမှာလို့ဆိုပါတယ်ပရိသတ်တွေလည်းအမှုပညာစည်းစာရေးဘိုးဘွားရိတ်သားလေးပေါ်ပေါက်လာနိုင်အောင်တက်နိုင်သလောက်ဝိုင်းဝန်းအားပေးကြပါလို့လည်းပြောပါတယ်ဒီအမှုပညာဘိုးဘွားရိတ်သားဆိုကြတဲ့အမှုပညာသမားတွေကြီးပဲဒီမှာလာပြီးတော့စုကြမယ်ဒါဆိုလို့ရှိရင်အမထင်တယ်အမတို့တွေတောင်မှပဲတယောက်တည်းနေနေတာတဲ့တကယ်ချင်းနေနဲ့တွေ့ရင်သိပ်ပျော်စရာကောင်းတာအဲ့ဆိုဒီမှာဆိုရင်ဟိုကိုယ့်ရဲ့အမှုပညာအကြောင်းလေးတွေတောင်ကြောက်ဖက်လေကြမယ်မကြောက်ကြောက်ဝမ်းမန်းတသာပြောကြမယ်အဖိုးကြီးတွေဖွားကြီးတွေဖြစ်သွားပြီမယ်လည်းဂုဏ်ယူစွာနဲ့ဒါသူတို့ပျော်ပျော်ရွှင်ရွှင်အမထင်တဲ့သိပ်စိတ်ချမ်းသာစရာကောင်းတဲ့နေရာလေးဖြစ်မယ်အမတွေးကြည့်ရပါဘုံလေးနော်အမတို့လည်းဝမ်းသာတယ်လို့မျိုးလေးဟုတ်